အသက်50နှစ်ပြည့်သွားပြီဖြစ်တဲ့တချိန်ကကြော်ညာပြီးရမအကယ်ဒမီထထမိုးဦးမင်္ဂလာပါရှင်ဒီငါပေးစကားကြိုဆိုလိုက်ပါရယ်တခေတ်တခါကကြော်ညာခေတ်ကပရိသတ်တွေရဲ့အသေးအဆွဲကြော်ညာပြီးရမဖြစ်သလိုတရုတ်ဆောင်ဟန်ဘက်မူရကောင်းတာကြောင့်ပရိသတ်တွေရဲ့အတွေ့အယုံနဲ့အခုချိန်ထိတိုင်ဆွဲလန်းနေရတာကတော့အလုံးကခြေကြရက်မထက်လူခေါ်တဲ့အကယ်ဒမီထထမိုးဦးပဲဖြစ်ပါရယ်ရှင် အလုံးကကြကြရက်အကယ်ဒမီထထမိုးဦးကဒီကနေ့မှာအသက်50နှစ်ပြည့်သွားခဲ့ပြီဖြစ်ပါရယ်မထရဲ့အသက်50နှစ်ပြည့်မွေးနေ့အခမ်းအနားကိုမန်လေးမှာရှိနေတဲ့ထိပ်တန်းရွှေဘီရင်စိတ်ရှိရတနာဆိုင်မှာဒီကနေ့နေ့လည်ပိုင်းကကျင်းပခဲ့တယ်လို့သိရပါရယ်ရှင် မန္တလေးမြို့မ36 48 51 54လမ်းနဲ့55လမ်းကြားမဟာအောင်မြင်မြို့နယ်မှာရှိတဲ့ထိပ်တန်းရွှေဘီရင်စိန်ရွှေရတနာဆိုင်မှာကျင်းပခဲ့တာဖြစ်ပြီးမနက်ပိုင်းကသံဃာတော်များကိုသင်္ကန်းတွေတကွလူဖွဲ့ဝတ္ထုများဆက်ကလူတန်းခဲ့ကြောင်းသိရပါတယ်။အကယ်ဒမီထထမိုးတရားကျမ်းမာချမ်းသာပြီးအောင်မြင်မှုတွေရရှိနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။